ယေရှုအားမြင့်လာသောတောင်ပေါ်သို့ခေါ်ပြီးတိုင်းနိုင်ငံများကိုပြ၍ဒီဘုံတကုအာနာရှိသမျှနဲ့စီစဉ်တော်ကိုကျွန်ုပ်ထံအပ်ခဲ့ပြီဖြစ်လို့ဘေးကျင်တဲ့သူကိုပေးနိုင်ခွင့်ရှိတယ်။ဒါကြောင့်ကြောက်ကိုရှစ်ကိုပါကသင်ကိုပေးပါမယ်။ကျမ်းစာလာဒီကသင်ဖျားသခင်ကိုသာကိုးကွယ်ဖို့ပြုရလိမ့်မယ်။ ယေရှုအားယေရုရှလင်မြို့ဘိမှန်တော်၏ထိတ်ဆုံးပေါ်တင်ထားပြီလင်သင်ဟာဖျားသားတော်မှန်ရင်အောက်ကိုခုန်ချလိုက်စမ်းပါ။ကျမ်းစာမှာပြောထားတဲ့အတိုင်းကောင်းကင်တမန်တို့ကိုသင်ဖို့မှားထားတော်မူပြီဖြစ်လို့သင်ရဲ့ခြေကိုကြောက်နဲ့မထိမခိုက်စေဖို့သူတို့ဟာသင်ကိုလက်နဲ့ပါစချီးပင်းကြလိမ့်မယ်။ကျမ်းစာကဖျားသခင်ကိုအတိပ္ပယ်မရှိဘဲမစုံစမ်းရ။